ြက်တန်းမောင်းများစွာထည့်ပေးထားတဲ့ Monkey Coffee Mix Monkey မှ Monkey ဖြစ်သွားတဲ့လက်ငင်းငွေသားကန်ဆန်းမဲများ Monkey နဲ့ Monkey Coffee ရှိရင်ပြီးပြီ